这次叫银河之类的，然后妈来的哪有公放的面苏沙豆瓣吃牛肉吗？妈妈你也发发自己啊苏沙豆瓣牛肉的时候哈里哈里爱来哪里吧哦牛年的 fiber tip 酱所有的鱼年年的比较低价你说看明的三年哪一看路的你说来没变不北京经济银河之夜吃牛肉的时候哈里哈里နော်ငွေတော့ညကတော့ဇလန်တူလေးပေါ့ပညာပေးဇလန်တူရိုက်ထားတယ်ဒီလ26ကျနေ့ရှင်တော့ရွှေရှင်ကားကြီးရိုက်ဖို့ရှိရဲ Driver's D ရိုက်မှာပေါ့လေမင်းသားတော့ခုနိုင်နိုင်ပေါ့ကားနံပါတ်တော့ကျွန်တော်တေချာမသိသေးဘူးဗျာကျွန်တော်25မှာတည်ရမှာပေါ့25မှာတည်ရမှာပေါ့ပြောဩစကားရဲ့ကျွန်တော် Grader တော့နည်းနည်း Cycle Season လူသက်မင်ပေါ့အဲအရင်တော့အများကြီးတော့မဟုတ်ပါဘူးအဲ့လိုမျိုးလေးပေါ့အဲတခါမှတော့တေဥ်မဆောင်ဘူးဗျာအဲကအဲ့ဒီဟာတေဥ်ဆောင်မှုတော့ကိုယ်တော့စိတ်လှုပ်ရှားမှုတော့ရှိရဲအဲအားကြောင့်လည်းဂျိုဘီလေးချင်းပြင်ဆင်တာမျိုးတွေလည်းရှိပါတယ်လူချင်းငါကြီးဆိုတော့လေဘောပြပြလေးလို့မရဘူးဒီအကောင်းဆုံးဖြစ်အောင်တော့ကြိုးစားမှာပါဟိုသူကအဲ့လိုပေါ့ဟိုလူငယ်တယောက်အနေနဲ့အဲ့လိုမျိုးစိုက်ကိုဖြစ်သွားတယ်ပြီးတော့အဲ့လိုမျိုးကိုမချင်တဲ့အဲ့လိုမျိုးတပ်လိုက်ရဲဆက်ဆက်တပ်လိုက်တယ်ပေါ့အဲ့လိုပုံစံမျိုးကြတော့ဟိုအရန်ရှားတယ်ရှားတယ်ဆိုတော့တော်တော်ရှားခဲ့တယ်ရုပ်ရှင်နိုင်ငံကြီးရတော့ရှိရပါလိမ့်ဒါပေမဲ့ကိုနဲ့အဝင်ခင်ကြဖြစ်မလားဒီလိုရုပ်ရှင်ဒီလိုမြန်မာကအနေနဲ့ကိုကဟိုတေးဥဆောင်ရတဲ့အခါကျတော့နိုင်ငံဟိုင်ဘလောက်ပဲယူယူဟိုအဝင်ခွင့်ကြမဖြစ်တာလေးတွေရှိရလေအားကြောင့်ကိုအကောင်းဆုံးတော့သိုးစီယာနေပြီးတော့ပညာယူရဲပြီးတော့ကိုဒီမှာတေးဥဆောင်တဲ့အခါဘယ်လိုမျိုးအဆင်ပြေမလဲရောအဲ့လိုပြီးတော့ညှိကိုပေါ့ကညှိပြီးတော့ဟိုလေ့ကျင့်နေပါတယ်အရင်လူကြီးတော့မဟုတ်သေးဘူးပေါ့ကိုကတော့အခုချိန်မှာအခုမှလူငယ်ဆန်ဆန်ဆိုတော့လူငယ်ပုံစံမျိုးလေးပဲပေါ့လူငယ်ပုံစံမျိုးလေးပဲဆိုဟိုအရှိမလဲလိုမျိုးလူငယ်ပုံစံမျိုးကြီးပဲရှိပါသေးတယ်အရင်လူကြီးဆိုတော့လည်းရိုက်လို့တော့မရသေးဘူးအသက်ကလည်းငယ်သေးရအောင်အဲ့တော့နေတိုင်းစဉ်းစားနေရတဲ့အရာပေါ့ဘာလို့လဲဆိုတော့အမေမိဘတော်မှဟိုလိုပေါ့ငယ်ရမြင်လာတာလीဘလောက်ပဲအသက်ကြီးကြီးကိုမိဘတော်ကိုဒါခလေးလေးလေးကိုပဲမြင်ရပြိတ္တိကလည်းအဲ့လိုပဲပေါ့ဟိုပြိတ္တိအမြင်ရအောင်ပါပဲကျွန်တော်တို့ပြိတ္တိလက်ထဲမှာကျွန်တော်တို့ကြီးလာတယ်ကျွန်တော်နုပညာလုပ်တဲ့ဟိုဝင်တာ၄နှစ်ခွဲ၄နှစ်ခွဲကနေအခုဆိုနေစကြောင်းနေကြော်ပြီပေါ့စကြောင်းနေကြော်စကုနေတဲ့ဝင်တော့မယ်အဲ့လိုချင်းမှာကျော်ဟိုပြိတ္တိတစ်ချောင်းလုံးမြင်လာတော့ခလေးပုံစံနဲ့ပဲမြင်လာတာမြင်လာတော့တို့တို့အမြင်နည်းနည်းပြောင်းဖို့တော့ခက်တာပေါ့ဒါပေမဲ့တော့တဖြည်းဖြည်းတော့စူးစမ်းပြောင်းရမှာပေါ့ကိုကတော့ MHR မှာ business management တက်နေတယ်။အော်ကျောင်းနေရတော့တပတ်မှအဲ့လိုပေါ့တပတ်မှ၄ရက်တည်းဆိုတော့ဟိုအရင်ကြီးတော့အခက်ခဲရောမရှိဘူးပေါ့အဲ့လိုပေါ့သူတို့ကလည်းအဲ့လိုမနက်ပိုင်းအချိန်ပြလိုက်ညနေပိုင်းအချိန်လေးဖြစ်လိုက်ဆိုတော့တခါလေကိုမတက်နိုင်တဲ့ခါကျလို့ရှင်လည်းပြန်မြော့ကိုင်းနေတခြားပြန်လိုက်တာမျိုးတွေရောရှိပါတယ်။အရင်ကြီးရောအခက်ခဲအဲ့လိုလိုက်ညနေရမျိုးရောမရှိပါဘူးအဆင်ပြေပါတယ်။ကျွန်တော်အခုတပုတ်လုံနေကျွန်တော်ကိုယ်တိုင်ရေးထားပါဘောအဲ့ဒါကြောအရင်ပုံစံနဲ့မတူဘဲနဲ့နည်းနည်းလေးဟိုနည်းနည်းဆွေးတဲ့ဘက်ရောက်မှာပေါ့ဒါပေမဲ့အဲ့ဒါလေးကိုမှဒီရှာလေးကိုကျွန်တော်ဒီရှာလုတ်ထားပါတယ်ဟုတ်အဲ့ဒါတော့ခုမှအဒီအထားတော့မဲဆိုတော့နည်းနည်းရောလူသေးတယ်ဗျဟိုဟာနှစ်လကျော်သုံးလနီးပါးတော့တော့လုံးမယ် MDV ဘာလေးရိုက်တာနဲ့အပြည့်စုံတော့တော်တော်လေးရောကြာအောင်မဲဒါပေမဲ့အကောင်းဆုံးဖြစ်အောင်တော့လုပ်နေပါတယ်ကျွန်တော်ကျောအဲ့လိုပေါ့ငယ်တဲ့အဖေမရလဲအဲ့လိုတင်မေးရဆုံးမရပေါ့ဘာပဲလှုပ်လို့အဲ့လိုသေချာချာဇွဲကောင်းနဲ့လုပ်မယ်ဆိုလို့ချင်းမမစူဖြစ်နိုင်နေပေါ့လေအဲ့တော့ကျွန်တော်လည်းအဲ့လိုဟိုတအားလေးစူးစမ်းခဲ့တယ်တချင်းဆိုလို့ချင်းတော့နှစ်နှစ်ကျော်နီးပါးလောက်ကျွန်တော်ပလန်နေပါကြီးတက်ပြီးတော့မှဒီတချင်းတော့စားလုပ်တယ်ပေါ့အဲ့မျိုးဆိုတော့ကိုကူအားရပါတယ်လိုပဲပြေဘေးရမစူကိုတီကိုတီအောင်တက်အောင်လုပ်ပြီးတော့မှလုပ်တာဆိုတော့ကိုကူယုံကြည်မှုလည်းရှိရပေါ့ဟုတ်အားကြောင့်ပေါ့အားရပါတယ်အဲဗီဒီယိုဒီအခုချိန်ဒီအပြည့်အတွက်အားလုံးကျေးဇူးတင်ပါတယ်အဲတော့နောက်ထပ်အနုပညာလုပ်တွေလည်းအများကြီးလုပ်သွားဖို့ရှိပါသေးတယ်နောက်ကတော့မဖြစ်မနေပြောရမှာတော့ဟိုလူငယ်ဆိုတော့တခါလေးကျလို့ရှိရင်အမှားပြင်းလေးလည်းရှိရဲဟိုအပြုမူအနေထိုင်အစဉ်ချင်းပေါ့ဟိုအဆက်ဆက်ရရအလိုအမှားပြင်းလေးရှိရဲခါကြရင်လည်းပြိတ္တတွေကလူကြီးဖြစ်တဲ့အတွက်အားလုံးတော့ဟိုနားလေခွင့်လုပ်ပေးကြပါကျွန်တော်လည်းအဲ့လိုမျိုးအမှားပြင်းရောအများကြီးမလုပ်အများကြီးမလုပ်မြောင်လည်းကျွန်တော်စူးစမ်းပါမယ်အားလုံးအကုန်လုံးလည်းကျေးဇူးတင်ပါတယ်ကြ